ရလေးကတော့ကျွန်တော်လောက်ထားတဲ့ solar phone ချက်ချက်ဖြစ်ပါတယ်ဒါ solar ပြရပါဒီထဲမှာဒါတော့150ချက်ကြပါတော့ဒီမှာ150လေးလုံးထည့်ထားတယ်ပေါ့နော်ဟောင်းလေးတွေပေါ့ဟောင်းလေးထည့်တယ်တရားလေးဘိုးပြန်ထုတ်ပြီးတော့တုံမိုးအတွက်ပါဝါဘန့်ဆက်ကစ် LCD display နဲ့နားလေးတုံးလို့အဆင်ပြေတယ်ကောင်းအောင်ပါပေါ့2 amp ကထုတ်လို့ရတယ်1 amp ကလည်းတစ်ပေါက်ပါတယ်ပေါ့နှစ်ပေါက်ပါတယ်အခု voltage ဘယ်လောက်ရှိနေမသိ check in လုပ်ကြည့်အောင23% 23% ချက်ချင်းလေးစမ်းပြမယ်နော3%ချက်ချင်းပြနော်ambient မူတာကျွန်တော်ပြန်လိုက်ပါဒီမှာငါးစီမှာခဏ